ဆက်လက်ပြီးတော့သတင်း summary ကိုတင်ပြပေးပါမယ်။မြမရိုးရလက်ဝိအားကစားသမားထွတ်ထွတ်မေဟာကလေးဘွားကလေးကလက်ဝိအားကစားကိုသိဝါဒနာပါပြီးအခုထိရှုံးပွဲမရှိသလောက်ပွဲပေါင်း100ကျော်ကိုထိုးသက်ထားနိုင်တဲ့သူပါ။မြမချန်ပီယံကိုထွတ်ထွတ်မေရဲ့လက်ဝိထိုးသက်မှုအတွေ့အကြုံသူကြုံတွေ့ရတဲ့အခက်အခဲသူ့ရဲ့မျှော်မှန်းချက်ဘယ်လိုရှိပါလဲ။ကြည့်ရအောင်ပါ။မြမခသတင်းမီဒီယာကနေပြီးတော့တင်ဆက်ပေးထားပါရရှင်။ကျွန်တော်လက်ဝိလောကကို10နှစ်သားလောက်နေတာကျွန်တော်လက်ဝိဝိုင်းတော့အရင်ပါတယ်10နှစ်သားလောက်မှနေလက်ဝိစတူပြေရွာပွဲတွေ2009ခုနှစ်မှာရန်ကုန်မှာစတူပြေအေးရလက်ဝိစတူပွဲပေါင်း100ကျော်ထိုးသက်ခဲ့တဲ့မြန်မာရိုးရလက်ဝိလွတ်တန်းချန်ပီယံထွန်းတော်မင်းဟာကမ္ဘာမွေထိုင်းလက်ဝိချန်ပီယံစိုက်ရပ်နဲ့မထိုးခင်ရှိတော့ကျေးစားလက်ဝိလောကမှာရှုံးပွဲမရှိခဲ့ပါဘူးဒီနေ့ကစားသမားတွေမှာသူတို့တော့မင်းနဲ့ထိုးရခက်သူထိုးသလောက်လေသူကခံနိုင်တယ်ဟိုတဖက်ကစားသမားလို့မယူအောင်ပေါ့အဓိကကစားသမားကတော့ခိုင်းတယ်ပဲပြောရမယ်ခိုင်းတယ်နဲ့ကျွန်တော်နှစ်ခါထိုးဘူးရတစ်ခါပထမတစ်ချိန်မှာကျွန်တော်ရှုံးနေခဲ့လူပြားတဲ့မှာအကောင်လုံးလုံးကြိုးစားပြီးထိုးခဲ့ဒီပွဲမှာကိုနိုင်ငံအတွက်အကောင်လုံးဖြစ်အောင်လို့ကျွန်တော်လေ့ကျင့်လာတာပေါ့သူရဲ့ခါခွက်တွေသူရဲ့တိုက်ခွက်တွေကိုဘယ်လိုမျိုးဖြေဖြတ်ရမလဲအဲ့လိုအခွက်တွေအများကြီးလေ့ကျင့်လာတယ်29ချိန်မြောက်စီးကိန်းရွှေတစိမ့်စုရှယ်ထွန်းထွန်းမင်းဟာအမေရိကန်နိုင်ငံသားကမ္ဘာ့ဝေထိုင်လက်ဝိချန်ပီယံဟောက်ဆိုက်ဒပ်နဲ့ပြီးခဲ့တဲ့နှစ်ဒီဇင်ဘာလထဲမှာထိုးသက်ခဲ့တာပါကျေးဇာလက်ဝိလောကရဲ့ပထမဆုံးကြုံတွေ့ခဲ့ရတဲ့ရှုံးပွဲကသူလက်ဝိလောကကနေအနားယူဖို့ထိတောင်ဖြစ်ခဲ့ရပါတယ်ကျွန်တော်မြန်မာနိုင်ငံမှာဒီချန်ပီယံဖြစ်တဲ့နောက်ပထမဦးဆုံးရှုံးပွဲဆိုတော့ကျွန်တော်အရင်လက်ခံလာတော့ကျွန်တော်လက်ဝိလောကကိုဟိုမထိုးတော့ဘူးလို့တော့မှဆုံးဖြတ်လိုက်တယ်ဒါပေမဲ့ကိုဟိုကပြန်တွက်လိုက်ရလူတယောက်ဆိုတာအများအားအရှုံးရှိမှအနိုင်ရှိလူတယောက်အဲ့လိုရှုံးအရှုံးရှိမှအနိုင်ဆိုတော့ပြန်ကြိုးစားခဲ့တာကျွန်တော်အခုလက်ရှိမှာတော့ဒီပွဲမှာကျွန်တော်ဒီအွန်လိုင်းကိုရနိုင်အောင်မလို့လဲကျွန်တော်ကြိုးစားပါတယ်ကျွန်တော်အရင်ပွဲနဲ့မတူအောင်လဲဒီပွဲမှာကြိုးစားတော့ဆိုတော့ပထမတစ်ပွဲရှုံးလာတဲ့ကျွန်တော်အဓိကထားတဲ့ကစားသမားတယောက်လည်းဖြစ်တယ်သူကဟိုကျွန်တော်တို့နိုင်ငံတကာကစားသမားတွေမှာကစားခက်တဲ့ကစားသမားတယောက်လည်းဖြစ်တယ်သူကဒီပွဲအတွက်ကျွန်တော်အများကြီးလက်ပြင်ဆင်လာတယ်ပြင်ဆင်ချိန်လည်းအများကြီးခဲ့တယ်ဒီဘွားမှာတော့အကောင်းဆုံးဖြစ်အောင်ရှင်းနေတော့ဒါပြင်မြန်မာလက်ဝိလောကရဲ့လက်ရှိချန်ပီယံဟာဘာသာခြားတစ်ဦးဖြစ်နေတဲ့အတွက်ဘာသာရေးအစွန်းရောက်တွေရဲ့ဖြစ်မှတ်တစ်ခုဖြစ်ဝေဖန်တိုက်ခိုက်မှုတွေကိုလည်းခံခဲ့ရပါတယ်ကျွန်တော်ဒီမြန်မာနိုင်ငံအတွက်ကျွန်တော်လှုပ်တာကျွန်တော်တို့မွတ်စလင်တွေလည်းဂုံရတာမဟုတ်ကျွန်တော်မြန်မာနိုင်ငံအတွက်လှုပ်တာအခုကျွန်တော်တို့နိုင်ငံခြားပွဲထိုးလို့ရှိလို့ရှိရင်မြန်မာကျွန်တော်တို့ကမြန်မာဆိုပြီးအမိခံရတာအဲ့လိုပြောခဲ့ကြတော့ကျွန်တော်စိတ်ထိခိုက်တာပေါ့ကျွန်တော်ကဒီကိုနိုင်ငံအတွက်သူတို့နဲ့ကိုချစ်လို့နိုင်ငံကိုဆောင်အာဂဒါရမတရားလို့တော့သူတို့ကအဲ့လိုဖေးဖို့မှာအခုကိုယ်အဲ့လိုသူတို့ရည်လာတာကိုစိတ်မကောင်းလို့ရတယ်ဖြစ်တယ်။ဒါပေမဲ့လူတွေကဟိုအားလုံးဖြစ်တွေ့လို့မရလူတရားမှာမကောင်းတာတရားရှိလို့တရားတော်နဲ့ကျွန်တော်တို့ဝင်လို့လို့မရဘူး။တတိယအချိန်ဖြစ်သစ်ဆုံးတဲ့ကမ္ဘာလက်ဝိချန်ပီယံဟောင်းတဲ့ပွဲအတွက်ထွန်းထွန်းမင်းရဲ့လက်ဝိလေ့ကျင့်ပေါ်ကိုဝမ်းဝမ်းကလည်းပွဲအပေါ်မှာခုလိုသုံးသပ်ခဲ့ပါလေ။ဒါမှဆိုင်တဲ့ပွဲတော့ရှုံးခဲ့ပွဲမှာလေ။ဒါမထင်မဲ့ဘက်ကင်းနဲ့တွားတွေ့ဆုံးပေးရတော့ဒီလိုဖြစ်ရတယ်နောက်ဘက်နိုင်အောင်ထိုးဖို့ကြံရပြန်ပြီးပြန်ဆင်းတာသူလာမဲ့ပွဲတော့ကတော့ကောင်းအောင်တော့ပြန်ပြန်ဆင်းပေးတာနိုင်အောင်ဖုံးမယ်လို့ဒီလိုကျနေတာတနည်းတော့အကောင်းဆုံးဖြစ်နိုင်အောင်ပြုတာနောက်ထပ်15ခုနှစ်ဒီဇင်ဘာလ20ရက်နေ့မှာတော့မြန်မာလက်ဝိချန်ပီယံထွန်းထွန်းမင်းနဲ့ကမ္ဘာလက်ဝိချန်ပီယံဟောင်းဆိုက်ဒပ်ဝါရှင်တန်တို့ဟာရန်ကုန်မြို့ဖိဖြူပွဲမှာသွတ်တက်ခဲ့ကြပါတယ်ခုပွဲဟာတတိယအကြိမ်မြောက်ပြန်လည်ဆုံတွေ့တဲ့ပွဲဖြစ်ပြီးဒီပွဲရဲ့အနိုင်ရလဟာလဲပထမဆုံးပွဲတုန်းကရှုံးခဲ့တဲ့အောင်လံကိုပြန်လည်သိမ့်ပိုက်နိုင်မှာဖြစ်လို့လက်ဝိဝါဒနာရှင်တွေကခွင်းလုံးကြီးလာရောက်အားပေးခဲ့ကြပါတယ7မိနစ်အကျော်မှာပဲကမ္ဘာလက်ဝိချန်ပီယံဟောင်းဟာဆက်လက်မထိုးတတ်နိုင်တော့တဲ့အတွက်တော်တော်မင်းကိုရှုံးပေးလိုက်ရပါတယ်။ဒါပေမဲ့လက်ဝိဝါဒနာရှင်တွေပျော်လင့်ထားသလိုသူရင်ကိုရင်အပြိုင်ထိုးတတ်ခဲ့တဲ့ပွဲမဟုတ်ခဲ့တာကြောင့်အားမလို့အားမရမှုတွေနဲ့ဒီပခအချို့လည်းဖြစ်ပွားခဲ့ပါတယ်။ချန်ပီယံထွန်းထွန်းမင်းကတော့ဒီပွဲနဲ့ပတ်သက်လို့ဆိုင်ရပ်ဝါရှင်တန်ကိုအချိန်တိုတွင်းမှာထိုးတတ်နိုင်ခဲ့ပေမဲ့စိတ်မကောင်းဖြစ်ခဲ့ရတယ်လို့သူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားခဲ့ပါတယ်။
ကျွန်တော်မိုးမြင့်ကျော်ပါမြမခသတင်းအေဂျင်စီကနေ VOA ကိုသတင်းပေးပို့လိုက်တာပါ